အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါ Liverpool အသင်းရဲ့ဒါတောင်ပံကစားမမိုဆာလက်ကတော့အခုဒီနေ့ရာသီမှာသူတော်တော်လေးရုန်းကန်ရတာအားလုံးသိမှာပါ Sadio Mane ထွက်သွားတဲ့အချိန်မှာ Liverpool ရဲ့တိုက်စစ်ကလည်းလုံးဝပြိုကွဲသွားတယ်ဒါတကယ်ဆိုရင်ဒူနူညက်ကိုပြန်ခေါ်ထားတဲ့ Gabo ကိုခေါ်ထားတယ် Salah နဲ့တွဲထားတယ်အစောပိုင်းတုန်းကဒီကိုဂျူတာရဲ့ DS နဲ့လည်းဆက်ကစားနေတဲ့အချိန်လီဗာပူးကပြဿနာမရှိပေမဲ့လီဗာပူးကအခုမိုဆာလက်ကိုယ်တိုင်ကဒီရတီမှာတတော်ကိုယုံကန်ရတယ်။ဆာလက်ရဲ့လက်ရှိဖော်ကဘယ်လိုဖြစ်လဲဆိုလီဗာပူးတိုက်စစ်မှာနူးညက်ကတော့အကောင်းဆုံးဖြစ်တယ်။မိုဆာလက်ကအချိန်ဝါပဲရှိတော့တဲ့အချိန်မျိုးမှာဒါမိုဆာလက်ကလက်ရှိမှာအသက်30ရှိပြီ။လီဗာပူးအနေနဲ့နွေရာသီမှာထိုက်တဲ့ပြောင်းရွှေ့ခြင်းမျိုးရရင်ရောင်းထုတ်ပွဲရှိတယ်ဆိုတဲ့သတင်းတွေတော်တော်များများတက်နေတယ်။ဒါပေမဲ့အခုဆာလက်ရဲ့အေဂျင့်ဖြစ်သူရဲ့အဆိုအရလီဗာပူးအသင်းဟာယာဗီကိုမာဥရောပချန်ပီယံလိပြိုင်ပွဲကိုဝင်ခွင့်မရရင်သူ့အနေနဲ့ကလပ်သင်းကနေထွက်ခွာသွားမယ်ဆိုတဲ့ဒီသတိပေးစကားထွက်ပေါ်လာတယ်။ဒါမိုဆာလေးရဲ့အေဂျင့်ကပြောတာနော်။မိုဆာလေးရဲ့အေဂျင့်ရဲ့အဆိုအရသူ့ရဲ့ကစားမားကရီယာဒီမာလီဗာပူးသားအခုယာဗီကိုုံတဲ့အထိလီဗာပူးသားဥရောပချန်ပီယံလိဝင်ခွင့်မရရှိခဲ့ရင်သူ့အနေနဲ့အပြင်းပြောင်းအသင်းပြောင်းသွားဖို့အသင့်ရှိတယ်။သူပြောင်းဖို့လီဂိုလေသူစဉ်းစားထားပြီးဖြစ်တယ်လို့ဆိုတဲ့အသက်30ရွယ်ရှိတဲ့ဆာလတ်ကိုလိုချင်နေတဲ့ကလပ်တွေကပါရစ်စင်ဂျာမင်ဆိုတော်တော်လေးသဘောကျတယ်ဒီပြီးခဲ့တဲ့3ပတ်လောက်ကထင်တယ်ပရီးမီးယားလိဂ်ရပိုတခုမှာဆိုရင်မိုဆာလတ်ကိုလီဗာပူးကယူရို88တန်းလောက်ရရင်ရောက်ထုတ်သွားနိုင်ပွဲရှိပြီးတော့ PSG ကခေါ်ယူဖို့အသင့်ရှိတယ်ဆိုတဲ့သတင်းတွေလည်းရှိတယ်ဒါပေမဲ့အခုလောလောဆယ်ကျွန်တော်ကြားသိတဲ့အချက်ကမိုဆာလက်တကယ်ပြောင်းချင်တာကလာလီဂါကလပ်တွေဖြစ်ပါတယ်လာလီဂါသူအမြဲပြောင်းချင်နေတဲ့ကလပ်သင်းက2သင်းရှိပါတယ်အဲ့ဒါကရယ်မက်ဒရစ်အသင်းနဲ့ဘာဆိုနာအသင်းဆိုတော့ဒီခါလေးကြာရင်လေကိုဘလောက်ပဲကောင်းကောင်းဒီလီမှာဘလောက်ပဲကြိုကြသူတို့ကစားမောက်တွေအားလုံးရဲ့အိမ်မက်ကရယ်မက်ဒရစ်မှာကစားဖို့ဘာဆိုနာမှာကစားဖို့ဒါပဲတယောက်မို့တယောက်ကရယ်မက်ဒရစ်မှာကစားခြင်းနဲ့တယောက်မို့တယောက်ကဘာဆိုနာမှာကစားခြင်းဥပမာချက်ဆီအသင်းမှာအရန်ကောင်းခဲ့တဲ့နောက်ခံလူဖြစ်တဲ့အန်ဒရီခရစ်ရှန်ဆင်နဲ့အန်တိုနီယိုရူဒီဂါတို့နှစ်ယောက်စလုံးကိုပဲကြည့်အဆုံးသက်စာချုပ်တက်တန်းကုံသွားတဲ့အခါမှာတယောက်ကရယ်မက်ဒရစ်ကိုပြောင်းတယ်တယောက်ကအက်ဖ်စီဘာဆိုနာကိုပြောင်းသွားတယ်နှစ်ယောက်စလုံးအလွတ်ပြောင်းရွှေ့ခြင်းနဲ့နှစ်ယောက်စလုံးဒီလိမှာခြေစွမ်းပြနေတယ်ရယ်မက်ဒရစ်အသင်းကိုဒီတိုင်းပဲအက်ဒင်ဟားဇတ်လည်းပြောင်းသွားတယ်တော်တော်များများကစားမတွေတီယရီအွန်ရီဆိုရင်ဘာဆိုနာကိုပြောင်းတယ်ဆိုဘောလုံးသမားတွေပေါ့လေဥပမာမန်ချက်စတာယူနိုက်တက်မှာဆိုရင်ခရစ်စတီယာနိုရိုနယ်ဒိုပြောင်းတယ်ဆိုဘောလုံးသမားတွေအားလုံးရဲ့အိမ်မက်ကရယ်မက်ဒရစ်နဲ့ဘာဆိုလိုနာပဲဘာကြောင့်လဲမသိဘူးဒီသင်းနှစ်သင်းပေါ့လေဥပမာလေဝန်ဒေါစကီကိုကြည့်ပါပိုင်မျိုးနဲ့မှာအရန်ကောင်းပြီးတော့ complete ဖြစ်နေတဲ့တိုက်စစ်မှုတယောက်ကဂိုးရဖို့အတွက်လည်းအမတန်လွယ်တယ်ဖန်တီးမှုတွေအများကြီးနဲ့ ACC ကစားကွင်းရတဲ့နေရာကနေရုံးကန်ချင်လို့ကိုဘာဆိုနာကိုတကူတကသွားတာဘာကြောင့်လဲဆိုသူအိမ်မက်သူရဲ့ dream ပဲဒီ club ကသူရဲ့ dream club ဒီအသင်းမှာသူကစားချင်တယ်ဆိုတော့ဒီခါလေးကျတော့ကစားမပွားရဲ့နောက်ဆုံးအချိန်ဆိုမိုဆာလက်ဘက်ကပြန်ကြည့်တော့လည်းဟုတ်တယ်အသက်30ရှိပြီ Liverpool နဲ့ contract ကသူ2နှစ်ကျန်သေးတယ်ဒါပေမဲ့ပြဿနာကအဲ့ contract ပြည့်တဲ့အခါမှာသူ32လောက်ရှိရင်သူဥရောပကိုပြောင်းဖို့ခက်တယ်။အဲ့ချိန်မှာ Real Madrid ရော Barcelona ရောခေါ်ပါမလား။ Real Madrid ကလည်းဒီလိုအသက်ကြီးတဲ့ကစားမတွေခေါ် maybe Barcelona ဖြစ်နိုင်ခြေရှိတယ်။ဒါပေမဲ့သူ့ရဲ့လောကလာစာတို့ပြောင်းရွှေ့ကြီးတို့လည်းထပ်ပေးရနိုင်တဲ့အခြေအနေဆိုမခေါ်ဘူး။ဒါပေမဲ့ Salah ရဲ့ agent ကတော့ပြောထားတယ် Liverpool အသေးမက်ကသာ Champions League ဝင်ခွင့်မရရင်သူကစားမဟာလီဗာပူးကိုဆုံးခွာဖို့အသင်ရှိတယ်လီဗာပူးဘက်ကလည်းသူဆုံးရှုံးသွားနိုင်မရှိဘူးအခုလောလောဆယ်မှာလီဗာပူးနေကနာဗီဂေတာကတေချာပေါက်ထွက်ပြီးစာချုပ်တက်တန်းကုန်ဆုံးလို့တစ်ဖက်ကဂျိမ်းစ်မင်နာလည်းတေချာပေါက်ထွက်သလားဖြစ်တယ်သူလည်းစာချုပ်နောက်ဆုံးနေဖြစ်တယ်ဒီကြားထဲမှာအော့စလေးချင်မင်လည်းစာချုပ်နောက်ဆုံးနေဖြစ်တယ်သူလည်းထွက်ဖို့များတယ်လူငယ်နောက်ခံလူတွေကနာသန်ယယ်ဖီလစ်တို့ရစ်ဝီလျံတို့ဒီကစားမတွေလည်းရောင်းထုတ်မဲ့ထဲမှာပါတယ်အဲ့ဒီမှာလီဗာပူးကအပြောင်းလဲတွေအများကြီးလုပ်ရတော့မယ်ဖရမီနိုလည်းအခုချိန်ဒီစာချုပ်တက်တန်းမတိုးသေးဘူးဆိုတော့သူလည်းပြောင်းနိုင်တယ်ဒါပေမဲ့ဆာလတ်ကတော့အခုလောလောဆယ်မှာသူ့ရဲ့ဒီဘယ်လိုပြောမလဲသူလိုချင်တဲ့ရည်မှန်းချက်သူပြောလိုချင်တဲ့အနေထားကိုသူကတော့ပြောထားပြီးသားချန်ပီယံလိဝင်ခွင့်မရတာနဲ့သူအသင်းပြောင်းဖို့ပြင်ဆင်ထားတယ်အဲ့ပြောင်းမဲ့အသင်းကရယ်မက်ဒရစ်ပဲဖြစ်ဖြစ်ဘာဆိုနာပဲဖြစ်ဖြစ်ဒါဒီကလပ်တွေဟာသူ့ရဲ့အိမ်မက်ဒီကလပ်တွေကငယ်တဲ့ကကစားချင်တဲ့အသင်းတွေဖြစ်တဲ့အတွက်ကြောင့်ဥရောပရဲ့လာလီဂါကိုခြေစမ်းချင်ဆိုတော့ဒါလီဗာပူးရဲ့ဥရောပချန်ပီယံလိဝင်ခွင့်မဝင်ခွင့်ကဒါတကယ်လို့သူတို့ပုံမှန်မူတည်တာသူတို့ကောင်းရင်ဝင်စရာဘာမှမဖြစ်ဘူးပြဿနာဖြစ်သူတို့ချေညံ့နေလို့ဒါပေမဲ့လည်းအခုလောလောဆယ်မှာခါကြရင်ကစားမတွေကဒီ selfish ဖြစ်တယ်ဘာလို့ဆိုတော့အသင်းနဲ့တူတူယုံကန်ပြီးတော့အသင်းကြာရှုံးတဲ့ခြံမှာကျွန်တော်ချန်ပီယံလိဝင်လို့အသင်းပြောင်းချင်နေဆိုတဲ့ဟာရောတိတ်တော့သဘောမချဘူးဒါပေမဲ့လည်းအခုလောလောဆယ်မှာဆာလာကဒီဥရောပကိုထွက်ခွာခြင်းနဲ့အဓိကတော့ချန်ပီယံလိဝင်ခွင့်မရခဲ့ရင်ရမတွေ့နဲ့ပါဆိုနာတင်းတင်းရွေးချယ်ဖို့ရှိတယ်ဗောလေဆိုပေးသက်တယ်ဘလို့မြင်ကြလဲကိုမမဝင်ရမှတ်ချက်ပြကြပါလို့ကြီးတမနဲ့
ရေတော်ဘုံအောင်ရမြည်